သုံးသပ်ဆင်ခြင်းပြည့်မြင့်ဆိုတဲ့တရားဒေသနာဖြစ်ပါလေ။တရားရှုကြတဲ့အချိန်မှာသုံးသပ်ဆင်ခြင်းနေတဲ့ဉာဏ်မျိုးရှိတယ်။အဲ့ဒီလိုသုံးသပ်ဆင်ခြင်းတော့ကိုသမထနာဉာဏ်လို့ခေါ်တယ်။ဖြစ်ခြင်းပြည့်ခြင်းကိုမြင်တဲ့ဉာဏ်ကိုတော့ဥဒိယဘယဉာဏ်လို့ခေါ်တယ်။ဝိပဿနာရှုတယ်ဆိုတာအဲ့ဒီအလုပ်တွေကိုလုပ်နေတာပဲ။ကိုရှုနေတဲ့တရားတွေကတော့ရုပ်တရားတွေခံစားမှုဝေဒနာမှတ်သားမှုသင်ညာစေသောမှုသင်္ခါရသိမှုဝိညာဏဆိုတဲ့ဒီတရားတွေပဲအဲ့ဒီတရားတွေကိုရှုတဲ့အချိန်မှာရိုးရိုးတန်တန်မဟုတ်ဘဲနဲ့ခွဲချမ်းစိတ်ဖြာပြီးတော့သုံးသပ်ဆင်ခြင်ပြီးသူတို့ရဲ့ဖြစ်ပုံပြတ်သွားပုံဒါတွေကိုအသေးစိတ်မြင်အောင်ကြည်နေတာပေါ့ဒါကြောင့်လည်းဝိပဿနာလို့ခေါ်တာအဲ့တော့သုံးသပ်ဆင်ခြင်တဲ့ဉာဏ်နဲ့ပတ်သက်ရင်ပရိသမ္ပိတာမမလာတဲ့ဖွင့်ဆိုရှင်းပြထားတာတွေရှိတယ်အတိတ်အနာဂတ်ပစ္စုပန်တရားတို့ကိုအကျဉ်းချုပ်ပြီးတော့ပိုင်းခြားဆုံးဖြတ်နိုင်သောပညာကိုသမထနာဉာဏ်လို့ခေါ်တယ်သူကပိုင်းခြားမယ်ဆုံးဖြတ်မယ်အဲ့ဒီနေရာမှာပညာကိုသုံးရတယ်။အဲ့ပညာကိုကဉာဏ်ပဲတဲ့။ဘယ်လိုမျိုးအဲ့ဒီပညာကသမထနာဉာဏ်မြည်တာလဲ။အတိတ်အနာဂတ်ပစ္စုပန်အတိတအနာဂတ်ပစ္စုပန်နာဆိုပြီးတော့အဲ့ဒီလိုရှိတယ်။ပြီးတော့ဣဇတံဗဟိတံကိုအတွင်တန်တံကိုအပတန်တံ။ဩလာရိကံဒုက္ခမံဩလာရိကယုတ်ဆိုတဲ့ကြံတန်းသောယုတ်ဒုက္ခမယုတ်ဆိုတဲ့တိမ်မွေသောယုတ်တွေရှိတယ်။ပြီးရင်အယုတ်အမြတ်ဟိနယုတ်ပဏိတယုတ်တွေပေါ့။ပြီးလို့ရှိရင်အဝေးအနီးဒူရီဝါတန်တိကေဝါဆိုပြီးတော့ဘယ်လိုအနေထားမျိုးမှာပဲရှိရှိအဲ့ဒီအနေထားမျိုးစုံမှာရှိတဲ့ယုတ်တွေအားလုံးကိုမမြဲဘူးလို့အနေဆာလိုပိုင်းခြားမှတ်သားခြင်းရှိတယ်အဲ့တော့အတိတ်ကယုတ်လည်းဖြစ်ခြင်းဖြစ်မယ်အနာဂတ်ကယုတ်လည်းဖြစ်ခြင်းဖြစ်မယ်ပစ္စုပန်ကယုတ်လည်းဖြစ်ခြင်းဖြစ်မယ်လောလောဆယ်ရှုတာကတော့ဒီပစ္စုပန်တက်တဲ့ပဲရှုတာပစ္စုပန်မှာမမြဲခြင်းကိုမြင်လိုက်တော့အဖြစ်အတိတ်ကယုတ်ကလည်းဒီလိုပဲမမြဲဘူးလို့အဲ့ဒီလိုပွားပြီးတော့မြင်လာအနာဂတ်မှာဖြစ်မဲ့ယုတ်တွေလည်းဒီလိုပဲမြဲကြမှာမဟုတ်ဘူးလို့ပွားပြီးတော့မြင်တဲ့သဘောဒီတော့အတိတ်အနာဂတ်ပစ္စုပန်ကာလ၃ပါးစလုံးမှာရှိတဲ့ယုတ်တွေအကုန်လုံးကိုခြုံပြီးဒီယုတ်တွေအကုန်လုံးမမြဲကြပါလားလို့ဆင်ခြင်လိုက်တာအဲ့တော့အဲ့ဒီယုတ်တွေကကိုရင်းတန်တမ်းမှာရှိတဲ့ယုတ်တွေလည်းရှိတယ်အထွန်းတန်တမ်းမှာလည်းဓာတ်လေးပါရှိတယ်ပြီးတော့ကိုအပတန်တမ်းမှာလည်းဓာတ်လေးပါရှိတယ်ဒီတော့အတွင်းမှာရှိတဲ့ယုတ်ရဲ့အပြင်မှာရှိတဲ့ယုတ်ပဲရုပ်ပဲဖြစ်ဖြစ်မမြဲဘူးလို့ဒီလိုဆင်ခြင်တာပြီးရင်ကြံတန်းတဲ့ယုတ်တိမ်မွေးတဲ့ယုတ်ဆိုတာအော်လာရီကယုတ်ဒုက္ခမယုတ်တွေရှိတယ်ဒါတွေကိုလည်းပဲရုပ်ပဲဖြစ်ဖြစ်မမြဲဘူးအယုတ်အမြတ်ယုတ်တွေဖြစ်စီမြတ်တွေဖြစ်စီဘလို့ရုပ်ပဲဖြစ်ဖြစ်မမြဲဘူးအဝေးမှာတည်သောယုတ်အနီးမှာတည်သောယုတ်ဘလို့ရုပ်ပဲဖြစ်ဖြစ်မမြဲဘူးလို့ယုတ်အားလုံးကိုအနိစ္စလိုပိုင်းခြားမှတ်သားခြင်းကတခုသောသုံးသပ်ဆင်ခြင်းချင်းသမထနာလို့ခေါ်တယ်။ဒါသုံးသပ်ဆင်ခြင်းတုံးပဲ။ဒါတော့ဒီအတိတ်အနာဂတ်ပစ္စုပန်အတွင်းအပြင်ကြံတန်သောတိမ်မွေသောယုတ်သောမြတ်သောအဝေးဖြစ်သောအနီးဖြစ်သောယုတ်တွေအားလုံးကိုသူတို့ဟာဖြစ်ပြီးပြတ်သွားတတ်တဲ့အတွက်ကြောင့်ဆင်းရဲကြတယ်။ဒါကြောင့်သူတို့ကိုဒုက္ခလို့ပိုင်းခြားမှတ်သားခြင်းကလည်းတခုသောသုံးသပ်ဆင်ခြင်းခြင်းလို့ခေါ်တယ်။အဲတော့တခုသောသမထနာပေါ့ဒီယုတ်အားလုံးအကြောင်းရှိမှဖြစ်တာအကြောင်းချုပ်တော့လဲချုပ်သွားတာကိုပြစ်ခိုင်းနိုင်လဲဖြစ်လို့မရကိုပြတ်ခိုင်းနိုင်လဲပြတ်လို့မရအဲတော့ကိုယ့်ရဲ့အတ္တလည်းမဟုတ်ချမ်းသာခြင်းအနှစ်လည်းမရှိမြဲခြင်းအနှစ်လည်းမရှိဘူးအစိုးရခြင်းအနှစ်လည်းမရှိဘူးဒ
ဒါကြောင့်မလို့အနတ္တာလို့ပိုင်းခြားမှတ်သားခြင်းဟာတခုသောသုံးသပ်ဆင်ခြင်းခြင်းဓမ္မသနာမြည်တယ်အဲ့တော့ရုပ်တစ်မျိုးတည်းအဲ့ဒီရုပ်ကလည်းကာလ၃ပါးစလုံးမှာရှိတဲ့ရုပ်ဘယ်ရုပ်ပဲဖြစ်ဖြစ်ရုပ်တစ်မျိုးတည်းဆိုပြီးတော့ယူလိုက်တာကျိုးအစုကိုတည်တန့်ရှုပြီးတော့ဒီရုပ်ကလည်းပြောကြတဲ့အတိုင်းအတွင်းအပြင်ကြံတန်သောတိမ်မွေသောအယုတ်ဖြစ်သောအမျက်ဖြစ်သောအဝေးဖြစ်သောအနီးဖြစ်သောအာလုံးသောရုပ်တို့ဟာမမြဲဘူးလို့ဆင်ခြင်လိုက်ရင်ဒါသုံးသက်ဆင်ခြင်ခြင်းသမ္မတနာတခုဆင်းရဲတယ်လို့ဆင်ခြင်လိုက်ရင်ဒါသုံးသက်ဆင်ခြင်မှုသမ္မတနာတခုအစိုးမရဘူးလို့ဆင်ခြင်လိုက်ရင်ဒါသုံးသက်ဆင်ခြင်မှုသမ္မတနာတခုလို့အဲ့ဒီလိုအကြံပြန်အားဖြင့်သိထားအဲ့တော့ဒီမှာမှရုပ်တရားကိုဆင်ခြင်ပြီးရင်ခန္ဓာ၄ပါးကျန်တယ်နာမ်ခန္ဓာနာမ်ခန္ဓာဝေဒနာခန္ဓာလည်းခံစားမှုဝေဒနာတွေလည်းဒီအတိုင်းပဲအဲ့တော့ဝေဒနာတွေဟာသကုတံပတ္တဇာဝေဒနာသောတာတံပတ္တဇာဝေဒနာကာနတံပတ္တဇာဝေဒနာဇိဝါတံပတ္တဇာဝေဒနာကာယတံပတ္တဇာဝေဒနာမနောတံပတ္တဇာဝေဒနာလို့ဝေဒနာ၆ပါးဝေဒနာအစုသကုတံပတ္တဇာဝေဒနာဆိုတဲ့မျက်စိအတွေ့အကြုံဖြစ်တဲ့ခံစားမှုဝေဒနာကလည်းဒုက္ခဒုက္ခဥပေက္ခလို့သုံးပါအပြားရှိနေမယ်သောတာတံပတ္တဇာဝေဒနာနာအတွေ့အကြုံဖြစ်တဲ့ခံစားမှုဝေဒနာကလည်းဒုက္ခဒုက္ခဥပေက္ခလို့သုံးပါတွေ့မယ်နှာခေါင်းအတွေ့အကြုံဖြစ်သောခံစားမှုဖြစ်တဲ့ခန္ဓာတံပတ္တဇာဝေဒနာကလည်းဒုက္ခဒုက္ခဥပေက္ခလို့သုံးပါအပြားရှိလိမ့်မယ်ရှားအတွေ့အကြုံဖြစ်သောခံစားမှုကလည်းဇိဝါတံပတ္တဇာဝေဒနာဆိုပြီးတော့ဒုက္ခဒုက္ခဥပေက္ခသုံးပါရှိလိမ့်မယ်ကိုယ်အတွေ့အကြုံဖြစ်တဲ့ဝေဒနာကလည်းကာယတံပတ္တဇာဝေဒနာဒုက္ခဒုက္ခဥပေက္ခဆိုပြီးတော့သုံးပါအပြားရှိလိမ့်မယ်စိတ်အတွေ့အကြုံဖြစ်တဲ့ခံစားမှုကလည်းဒါမနောတံပတ္တဇာဝေဒနာဆိုပြီးဒုက္ခဒုက္ခဥပေက္ခသုံးပါအပြားရှိလိမ့်မယ်ဒီတော့တစ်မျိုးမှာမျက်စိအတွေ့အကြုံဖြစ်တဲ့အခါမှာဝေဒနာ၃မျိုးနာအတွေ့အကြုံဖြစ်တဲ့ဝေဒနာ၃မျိုးစသည်ဖြင့်၁၈ပါးရှိမယ်အဲ့ဝေဒနာအစုပေါ့ဒီဝေဒနာတွေကလည်းအတိတ်ကလည်းအတိတ်ကဝေဒနာတွေလည်းဒီသဘောပဲပစ္စုပန်ဝေဒနာလည်းဒီသဘောပဲအနာဂတ်မှာပြေအောင်မဲ့ဝေဒနာတွေလည်းဒီသဘောပဲအဲ့ခံစားမှုဝေဒနာကလည်းကိုရင်းအစ္စတတန်တံကိုတန်တာမှာရှိတဲ့ခံစားမှုသူတော်ဘာတန်တာမှာရှိတဲ့ခံစားမှုအဲ့ဒီလိုအတွင်းအပြင်အားဖြင့်ရှိမယ်ပြီးတော့ခံစားမှုကလည်းကြံတန်သောတိမ်မွေသောသဘောတွေရှိမယ်ရုပ်သောမျက်သောခံစားမှုတွေရှိမယ်အဝေးမှာတည်သောခံစားမှုကိုအနီးမှာဖြစ်နေတဲ့ခံစားမှုအဲ့ဒီလိုခံစားမှုတွေအမျိုးမျိုးရှိတာကိုကာလ၃ပါးစလုံးဌာနအမျိုးမျိုးအဲ့ဒီလိုအသွင်အမျိုးမျိုးနဲ့ရှိနေသောခံစားမှုဝေဒနာတွေအားလုံးဟာမမြဲဘူးလို့သုံးသပ်ဆင်ခြင်ခြင်းဟာတခုသောသမတနာအဲ့ဒီခံစားမှုဝေဒနာအားလုံးကိုဆင်းရဲတယ်လို့ပိုင်းခြားမှတ်သားခြင်းကလည်းတခုသောသုံးသပ်ဆင်ခြင်ခြင်းသမတနာပဲဒီဝေဒနာတွေအကုန်လုံးကိုအစိုးမရဘူးလို့ပိုင်းခြားမှတ်သားခြင်းကလည်းတခုသောသုံးသက်ဆင်ခြင်းခြင်းသမ္မတနာပဲအဲ့တော့ဒီလိုသုံးသက်ဆင်ခြင်းတဲ့ဆိုတာသူကပိုင်းခြားမှတ်သားလိုက်တယ်ခံစားမှုဟာမမြဲဘူးလို့ပိုင်းခြားမှတ်သားလိုက်တယ်ဆိုတာဟာဒါသုံးသက်ဆင်ခြင်းခြင်းပဲခံစားမှုဟာဆင်းရဲလို့ဒီလိုပိုင်းခြားမှတ်သားလိုက်တာဟာဒါသုံးသက်ဆင်ခြင်းခြင်းပဲခံစားမှုဟာအဆိုးမရဘူးလို့ဒီလိုပိုင်းခြားလိုက်မှတ်သားလိုက်တာဟာဒါသုံးသက်ဆင်ခြင်းခြင်းပဲလို့ပထမအဦးဆုံးသုံးသပ်ဆင်ခြင်းမှုကိုသဘောပေါက်တာဝေဒနာမှာအဲ့ဒီလိုသုံးသပ်ကြသလိုသင်ညာမှာလည်းသုံးသပ်တယ်သင်ညာရဲ့သဘောကသူကမှတ်သားပြီးသိတဲ့သဘောဝိညာဏကြတော့ထူခြားပြီးသိတဲ့သဘောထူသောအားဖြင့်သိတယ်အဲ့တော့ဒီဟာသင်ညာကမှတ်သားပြီးသိတဲ့သဘောလေးသူကကြတော့ဘာဒီမှာမှတ်သားကြလဲဆိုအစင်မှာမှတ်တဲ့ရူပတင်ညာအတံမှာမှတ်တဲ့တတတင်ညာ
အနတ်မှာမှတ်တဲ့ခန္ဓာတင်ညာအယတာမှာမှတ်တဲ့ရတ္တတင်ညာအထွေထွေအာယုံမှာမှတ်တဲ့ဘုဒ္ဓဘာတင်ညာအတွေ့အကြံဓမ္မယုံတွေမှာမှတ်တဲ့ဓမ္မတင်ညာလို့ရှိတယ်အဲ့ဒီတင်ညာတရားတွေဟာအတိတ်ကာလမှာလည်းဖြစ်ခဲ့တယ်ပစ္စုပန်မှာလည်းဖြစ်နေတယ်အနာဂတ်မှာလည်းဖြစ်ကြအောင်ပါပဲဒီတင်ညာတွေအားလုံးနဲ့ဆိုင်တယ်နောက်အဲ့ဒီတင်ညာတွေအားလုံးကလည်းကိုရင်းတန်တာမှာလည်းရှိတယ်တင်ညာရှုသလိုကိုအပတန်တာသူတပတန်တာကတင်ညာကိုလည်းရှုရတဲ့အခါရှိတယ်အဲ့တော့ကြံတန်းတဲ့တင်ညာတိတ်မွေးတဲ့တင်ညာရုပ်တဲ့တင်ညာမြတ်တဲ့တင်ညာအဝေးမှာဖြစ်သောတင်ညာအနီးမှာဖြစ်သောတင်ညာလို့တင်ညာတွေအားလုံးကိုခြုံပြီးတော့အလုံးစုံသောဒီတင်ညာတရားတို့ဟာမမြဲကြဘူးလို့အနိစ္စလို့ပိုင်းခြားမှတ်သားခြင်းကလည်းတခုသောသုံးသပ်ဆင်ခြင်ခြင်းသမတနာတင်ညာကိုရှုနေရင်လည်းဒီတင်ညာတွေအားလုံးဟာဖြစ်လာတဲ့အခိုက်မှာဖြစ်ပြီးတော့ပြတ်သွားတဲ့သဘောဖြစ်တဲ့အတွက်ကြောင့်ဆင်းရဲပဲလို့ပိုင်းခြားမှတ်သားခြင်းကတခုသောသုံးသပ်ဆင်ခြင်ခြင်းသမတနာအရိမတ်သားမှုတင်ညာတွေဘယ်တင်ညာဖြစ်ဖြစ်သူတို့ဒီအကြောင်းကြောင်းသာဖြစ်ပြီအကြောင်းချုပ်ရင်ချုပ်ကြတော့အဆိုးမရမြဲခြင်းအနစ်လည်းမရှိဘူးချမ်းသာခြင်းအနစ်လည်းမရှိဘူးအဆိုးရတယ်ဆိုတဲ့အနစ်လည်းမရှိဘူးဒါကြောင့်အဲ့ဒီဘယ်တင်ညာမဆိုအဆိုးမရဘူးအနတ္တပဲလို့အဲ့ဒီလိုပိုင်းခြားမှတ်သားလိုက်တာကတကုသောသုံးသပ်ဆင်ခြင်ခြင်းသမထနာဒီတော့ဒီတင်ညာတရားတွေအားလုံးဘယ်တင်ညာပဲဖြစ်ဖြစ်အစင်းကိုမှတ်တဲ့ရူပတင်ညာပဲဖြစ်ဖြစ်အတန်ကိုမှတ်တဲ့တထတင်ညာပဲဖြစ်ဖြစ်ဘယ်လိုတင်ညာပဲဖြစ်ဖြစ်အတိတ်အနာဂတ်ပစ္စုပန်ဘယ်ကာလမှာဖြစ်တဲ့တင်ညာပဲဖြစ်ဖြစ်မမြဲကြဘူးလို့ဒီလိုပိုင်းခြားမှတ်သားခြင်းကသမထနာတစ်ခုဆင်းရဲတယ်လို့ပိုင်းခြားမှတ်သားခြင်းဟာဒါသုံးသပ်ခြင်းချင်းသမထနာတစ်ခုအဆိုးမရဘူးလို့အနတ္တလို့ပိုင်းခြားမှတ်သားခြင်းဟာဒါကလည်းသုံးသပ်ဆင်ခြင်ချင်းသမထနာတစ်ခုလို့တွေ့ရပညာကိုရှုပြီးရင်သင်္ခါရတွေကိုနားလည်ရမယ်သင်္ခါရတွေကလည်းရူပသင်္စေတနာတတ္တသင်္စေတနာခန္ဓာသင်္စေတနာရတ္တသင်္စေတနာဖုတ္တပသင်္စေတနာဓမ္မသင်္စေတနာလို့ရုပ်၌စေသောမှုအတ္တ၌စေသောမှုအနတ်၌စေသောမှုအယတာ၌စေသောမှုအထိတွေ၌စေသောမှုအတွေ့အကြံ၌စေသောမှုလို့စေသောမှုစေတနာ6ပါးသင်္ခါရ6ပါးအဲ့သင်္ခါရ6ပါးတို့ကိုလည်းရှုတဲ့အခါအတိတ်တုန်းကလည်းသင်္ခါရတွေရှိခဲ့တယ်ပစ္စုပန်မှာလည်းသင်္ခါရခန္ဓာတွေပေါ်နေတယ်အနာဂတ်မှာလည်းသင်္ခါရခန္ဓာတွေဖြစ်ကြအောင်ပါပဲအဲ့တော့အတိတ်အနာဂတ်ပစ္စုပန်ကာလ၃ပါးစလုံးမှာရှိတယ်ဘယ်လိုသင်္ခါရပဲမဆို Now ကိုအတွင်းတန်တာမှာရှိတယ်စေရဏသူတပါးတန်တာမှာရှိတယ်စေရဏကြံတန်သောတိမ်မွေသောရုပ်သောမြတ်သောအဝေး၌တည်သောအနည်း၌တည်သောအာလုံးသောသင်္ခါရတွေဘယ်သင်္ခါရပဲမဆိုမမြဲဘူးလို့အဲ့လိုပိုင်းခြားမှတ်သားတာသုံးသပ်ဆင်ခြင်းတမတနာတစ်ခုဆင်းရဲတယ်လို့ပိုင်းခြားမှတ်သားလိုက်ရင်သုံးသပ်ဆင်ခြင်းချင်းတမတနာတစ်ခုအဆိုးမရဘူးအနတ္တပဲလို့ပိုင်းခြားမှတ်သားလိုက်ရင်သုံးသပ်ဆင်ခြင်းချင်းတမတနာတစ်ခုလို့ဒါသုံးသပ်ဆင်ခြင်းနေတာပိုင်းခြားမှတ်သားနေတာသင်္ခါရခန္ဓာမှာလည်းဒီအတိုင်းပဲရှိပါတယ်နောက်သိစိတ်ဝိညာဏခန္ဓာဝိညာဏခန္ဓာကိုကြည့်တော့လေမြင်သိစိတ်ကြားသိစိတ်နာမ်သိစိတ်အရာတာတိစိတ်ထိတိစိတ်တွေးတိစိတ်ဆိုပြီးတော့အဲ့ဒီလိုမျိုးဝိညာဏခန္ဓာတွေရှိတယ်ဒီဝိညာဏခန္ဓာတွေကလည်းတိစိတ်ဆိုတဲ့နေရာမှာတခါတည်းရန်ဓာကုသိုလ်တွေဖြစ်နေမယ်တခါတည်းရန်အကုသိုလ်တွေဖြစ်နေဒီလိုမျိုးရှင်တဲ့ကိလေသာတရားတွေရှင်တဲ့စေတသိက်တရားတွေအလိုက်တိစိတ်တွေကလည်းနာမည်အမျိုးမျိုးနဲ့ဖြစ်လာမှာဒီလိုဆိုတော့အဲ့ဒီသိမှုဆိုတဲ့ဒီဝိညာဏခန္ဓာတွေသူတို့ကအတိတ်ကလည်းရှိခဲ့တယ်ပစ္စုပန်မှာလည်းရှိတယ်အနာဂတ်မှာလည်းဖြစ်အောင်မှာပဲ
အဲ့တော့အတိအနာကပစ္စုပ္ပန်ကာလသုံးပါးသလုံးမှာရှိတဲ့ဒီဝိညာဏခန္ဓာတွေအလုံးကိုယ်တန်တာမှာရှိတဲ့သိစိတ်သူတစ်ပါးတန်တာမှာရှိတဲ့သိစိတ်အတွင်းအပြင်သိစိတ်အလုံးနောက်ကြံတန်းတဲ့သိစိတ်တိမ်မွေးတဲ့သိစိတ်ရုပ်သောသိစိတ်တိမ်မွေးသောသိစိတ်အဝေးမှာတည်သောသိစိတ်အနီးမှာတည်သောသိစိတ်အဲ့ဒီလိုကာလအမျိုးမျိုးဒီနေရာအမျိုးမျိုးအခြေအနေအမျိုးမျိုးမှာဖြစ်တဲ့သိစိတ်အားလုံးဟာအနိစ္စပဲလို့မမြဲဘူးလို့ပိုင်းခြားမှတ်သားရင်သုံးသပ်ဆင်ခြင်မှုသမထနာတစ်ခုဝိညာဏအားလုံးမှာဘယ်အုပ်ဘယ်ဝိညာဏပဲဖြစ်ဖြစ်ဖြစ်ပြီးရင်ပြတ်တဲ့အတွက်ကြောင့်ဆင်းရဲပဲလို့ပိုင်းခြားမှတ်သားလိုက်လို့ရှင်သုံးသပ်ဆင်ခြင်သမထနာတစ်ခုဝိညာဏအားလုံးဟာဘာအနှစ်မှမရှိဘူးချမ်းသာခြင်းအနှစ်မရှိဘူးမြဲခြင်းအနှစ်လည်းမရှိဘူးအဆိုးရခြင်းအနှစ်လည်းမရှိဘူးဒါကြောင့်မလို့ဒီဝိညာဏအာလုံးဟာအနတ္တပဲလို့ဒီလိုပိုင်းခြားမှတ်သားလိုက်ရင်ဒါတခုသောသုံးသပ်ဆင်ခြင်မှုသမထနာတခုလို့အဲ့ဒီလိုခန္ဓာ၅ပါးတို့မှာသုံးသပ်ဆင်ခြင်တဲ့သဘောတွေကိုသမထနာလို့ခေါ်တယ်လို့သိထားဒီတော့အဲ့ဒီလိုခန္ဓာ၅ပါးကိုသိပြီးသွားရင်မျက်စိအဆင်းမြင်သိစိတ်ဖတ်တာဝေဒနာတဏှာဥပါဒံဘဝဇာတိသရမရဏလို့အကြောင်းအကျိုးဆက်ဆက်ပြီးတော့လည်းပဲသုံးသပ်ဆင်ခြင်ကြတယ်ဒီတိုင်းပဲမျက်စိနဲ့ဆင်ခြင်ပြီးနာနှာခေါင်းရှားကိုယ်စိတ်သူတို့နဲ့ဆက်ဆက်ပြီးတော့အကြောင်းအကျိုးတွေဆက်ဆက်လို့လည်းရတယ်မျက်စိကနေပြီးတော့အကြောင်းအကျိုးဆက်ဆက်သွားမယ်ဆိုရင်ပထမဦးဆုံးအဲ့ဒီလိုအကြောင်းအကျိုးဆက်ဆက်မှုတွေတဲကပထမဦးဆုံးမျက်စိရုပ်ကိုကြည့်တယ်မျက်စိကစကုပ္ပတာရုပ်ဒီလိုလဲသိထားတယ်ဓာလေးပါပေါ်မှာမိတည်နေတဲ့ဥပါဒါရုပ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်အဲ့ဒီလိုသိထားပြီးတော့မှဒီမျက်စိကဖြစ်ပြီးရင်ပြတ်တတ်တဲ့အတွက်ကြောင့်အမြဲစကုပ္ပတာရယောဟာမမြဲဘူးလို့အဲ့ဒီလိုမျိုးပိုင်းခြားမှတ်သားလိုက်စကုပ္ပတာရယောဒီအနိစ္စစကုပ္ပတာရယောဒီဖြစ်ပြီးပြတ်တတ်တဲ့အတွက်ကြောင့်ဖြစ်ပြတဲ့နှိစ္စခံရတဲ့အတွက်ကြောင့်ဒုက္ခစကုပ္ပတာရယောဒီမြဲခြင်းအနှစ်ချမ်းသာခြင်းအနှစ်အစိုးရခြင်းအနှစ်မရှိတဲ့အတွက်ကြောင့်အနတ္တအဲ့ဒီလိုမျက်စိမှာကိုပဲသုံးသပ်ဆင်ခြင်လို့ရတယ်ဒီမျက်စိကိုပဲမျက်စိသည်မမြဲဘူးလို့ပိုင်းခြားမှတ်သားလိုက်ရင်ဒါတခုသောသုံးသပ်ဆင်ခြင်မှုသမထနာ။နောက်ဆင်းရဲတယ်လို့ပိုင်းခြားမှတ်သားလိုက်ရင်တခုသောသုံးသပ်ဆင်ခြင်မှုသမထနာဖြစ်သွား။အစိုးမရဘူးအနတ္တပဲလို့ပိုင်းခြားမှတ်သားလိုက်ရင်တခုသောသုံးသပ်ဆင်ခြင်မှုသမထနာဖြစ်သွား။အဲ့တော့ဒါမျက်စိမှာရှိလို့ဒီမျက်စိကလည်းပဲအတိတ်အနာဂတ်ပစ္စုပ္ပန်ကာလအလုံးမှာဖြစ်တဲ့မျက်စိတွေဒီသဘောပဲလို့အဲ့ဒီလိုရှုပေးလိုက်တာမျက်စိကိုသုံးသပ်ဆင်ခြင်ပြီးသွားတဲ့အခါကျတော့မျက်စိကဘာနဲ့ထိမလဲအဆင်းနဲ့ထိမှာပေါ့အဆင်းကိုဆင်ခြင်ကြည့်တော့အဆင်းဆိုတာရူပယုံယုတ်တတ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်အဆင်းရူပယုံယုတ်သည်ဥပါဒါယုတ်အမျိုးအစားအဲ့ဒီအစင်းရူပယုံယုတ်တိဖြစ်ပြီးရင်ပြတ်တတ်တယ်ဒါကြောင့်မမြဲဘူးဒါကြောင့်ရူပယုံယုတ်တရားဟာမမြဲဘူးလို့အနိစ္စပဲလို့ပိုင်းခြားမှတ်သားလိုက်တော့တကူသောသုံးသပ်ဆင်ခြင်မှုသမထနာဖြစ်တယ်အဲ့ဒီရူပယုံအစင်းယုတ်တရားဟာဖြစ်ပြီးရင်ပြတ်သွားတဲ့အတွက်ကြောင့်ဆင်းရဲတယ်ဒါကြောင့်ဒုက္ခတရားလို့ပိုင်းခြားမှတ်သားလိုက်ရင်တကူသောသုံးသပ်ဆင်ခြင်မှုသမထနာဖြစ်သွားတာပဲအစင်းကိုဆင်ခြင်ကြည့်တယ်ဒီအစင်းဟာအကြောင်းအကြောင်းသာဖြစ်ပြီးအကြောင်းချုပ်ရင်ချုပ်တဲ့တရားဒီတော့သူ့မှာမြဲခြင်းအနှစ်လည်းမရှိဘူးအစင်းရုပ်တွေမှာချမ်းသာခြင်းအနှစ်လည်းမရှိဘူးအစင်းရုပ်တွေမှာအစိုးရတယ်ဆိုတဲ့အနှစ်လည်းမရှိဘူးဒါကြောင့်အဲ့ဒီအစင်းရုပ်ဟာအနတ္တလို့ဒီလိုပိုင်းခြားမှတ်သားလိုက်ရင်တခုသောသုံးသပ်ဆင်ခြင်မှုသမထနာဖြစ်သွားတယ်။အဲ့ဒီလိုကို
ညံနဲ့ပဲလိုက်ကစားပြီးတော့ဆင်ကျင်သွားလို့ရှင်လေကုသိုလ်စိတ်ဖြစ်နေတာပဲညံတွေဖြစ်နေတာပေါ့ဒီလိုမျိုးနဲ့ကိုကဒီအစင်းကိုရှုပြီးသွားတဲ့အခါဆင်ကျင်ပြီးသွားတဲ့အခါဆင်ကျင်နေတဲ့စိတ်ကလေးတွေကလည်းပထမတည်းကိုကဆင်ကျင်တဲ့စိတ်ကိုလည်းလိုက်ပြီးတော့မမြဲခြင်းလက္ခဏာတင်နေလို့ရတယ်ဥပမာအားဖြင့်အစင်းရူပိုင်းကရုပ်သည်မမြဲသောတရားသာဖြစ်သည်လို့တစ်ချက်ဆင်ကျင်လိုက်တော့ဒါကိုသိပြီးပြီးတော့ဆင်ကျင်ပြီးရင် तू ကဆင်ကျင်တဲ့စိတ်တွေချုပ်သွားတာတော့တစ်ချက်ဆင်ကျင်ပြီးရင်တစ်ချက်မမြဲပါလားလို့လိုက်တည်သွားလို့ရှိရင်အဲ့ဒီမှာလည်းကိလေသာတွေခွာနိုင်တယ်ဒီမှာလည်းအာသောတရားတွေကုန်နိုင်တယ်လို့မမြဲခြင်းတောက်လျှောက်ရှုနေတဲ့အတွက်ကြောင့်အာသောတရားတွေကုန်နိုင်တယ်ဒီလိုပုံစံမျိုးနဲ့သုံးသက်ဆင်ကျင်မှုတွေလိုက်သွားတဲ့အခါကျတော့အကျိုးများတယ်ဒီလိုနဲ့မျက်စိနဲ့အစဉ်နဲ့ဆုံပြီးတဲ့အခါသူတို့နှစ်ခုဆုံတဲ့အတွက်ကြောင့်မြင်သိစိတ်ဖြစ်လိမ့်မယ်ဒီမြင်သိစိတ်ကိုလည်းမမြဲဘူးဆင်းရဲတယ်အဆိုးမရဘူးလို့အဲ့ဒီလိုတစ်ခါပိုင်းခြားမှတ်သားရင်သုံးသက်ဆင်ခြင်းမှုတမတနာတစ်ခုဖြစ်တယ်ဆင်းရဲတယ်လို့ပိုင်းခြားမှတ်သားရင်သုံးသက်ဆင်ခြင်းမှုတမတနာတစ်ခုဖြစ်တယ်အဆိုးမရဘူးလို့ပိုင်းခြားမှတ်သားလိုက်ရင်သုံးသက်ဆင်ခြင်းမှုတမတနာတစ်ခုဖြစ်တယ်အဲ့တော့တမတနာတွေဖြစ်မြင်သိစိတ်ကိုပဲဒီတော့မြင်သိစိတ်မမြဲဘူးဆင်းရဲတယ်အဆိုးမရဘူးလို့တစ်ချက်ဆင်ကျင်တိုင်းတစ်ချက်မမြဲတာကိုလည်းလိုက်ပြီးတော့သိသွားမယ်မြင်သိစိတ်ဒီမမြဲသောတရားသာဖြစ်သည်ဒီလိုတစ်ချက်ပိုင်းခြားမှတ်သားလိုက်တိုင်းဆင်ကျင်ပြီးသွားပြီမမြဲဘူးလို့အနောက်ကမမြဲခြင်းကိုဆင်ကျင်တဲ့စိတ်ကလိုက်ပါသွားရမယ်မြင်သိစိတ်ဒီဆင်းရဲ၏လို့ဒီလိုမျိုးပိုင်းခြားမှတ်သားလိုက်ရင်နောက်ကလည်းမမြဲခြင်းမြင်တဲ့ညာကလိုက်သွားမယ်မြင်သိစိတ်သည်အနှစ်မရှိသောကြောင့်အစိုးမရအနတ္တဒီလိုဆင်ခြင်ပြီးသွားရင်လည်းမမြဲခြင်းဆင်ခြင်တဲ့ညာကလိုက်လာမယ်ဆိုရင်သူကဆင်ခြင်ရင်းနဲ့လည်းဝိပဿနာညာနေဖြစ်နေတာအဲ့တော့အကျိုးများသောဆင်ခြင်နည်းနဲ့ဆင်ခြင်တာပေါ့အကုသို့ကင်းဆင်နေတာဒီလိုဆင်ခြင်တော့ဘာအကျိုးရှိလဲညာမြင်လည်းပွင့်တယ်အကုသို့လည်းကင်းဆင်တယ်ခွဲချမ်းစိတ်ပြပြီးတော့သုံးသက်ဆင်ခြင်နေတဲ့အတွက်ကြောင့်ပြီးတော့မြင်သိစိတ်ဖြစ်ပြီးမျက်စိရဲ့အစင်းရဲ့မြင်သိစိတ်ရဲ့မျက်စိနဲ့အစင်းဆုံးတော့မြင်သိစိတ်ဖြစ်ပြီးအဲ့ဒီမြင်သိစိတ်ဒိဋ္ဌိနံသင်္ကတိဖတ်တော့ဒီတရားသုံးပါးဆုံးရင်ဖတ်တာဖြစ်တယ်ဖတ်တာမှလည်းဒီအတိုင်းပဲဆင်ခြင်ဖတ်တာဆိုတဲ့သဘောတရားနံတရားအာယုံထိမှုသဘောလေးအဲ့ဒီနံတရားဟာဖြစ်ပြီးရင်ပြတ်တဲ့အတွက်ကြောင့်မမြဲဘူးဖြစ်ပြနဲ့နှိမ့်ဆက်ခံရတဲ့အတွက်ကြောင့်ဆင်းရဲတယ်ပြီးတော့မြဲခြင်းချမ်းသာခြင်းအဆိုးရခြင်းအနှစ်မရှိတဲ့အတွက်ကြောင့်အဆိုးမရဘူးအဲဒီလိုမျိုးဖတ်တာကိုပဲမမြဲဆင်ခြင်လိုက်ရင်သုံးသက်ဆင်ခြင်မှုတမသနာတစ်ခုဖတ်တာဒီဆင်းရဲလို့ပိုင်းခြားမှတ်သားလိုက်ရင်သုံးသက်ဆင်ခြင်ခြင်းတမသနာတစ်ခုဖတ်တာဒီအဆိုးမရဘူးလို့ပိုင်းခြားမှတ်သားလိုက်ရင်သုံးသက်ဆင်ခြင်မှုတမတနာတစ်ခုလို့သွားတွေ့အဲ့တော့တစ်ခါဆင်ခြင်တစ်ခါမမြဲတာတွေ့တာပေါ့နောက်တစ်ခါဆင်ခြင်ဆင်ခြင်ညာတစ်ခုဖြစ်ပြီးပြတ်သွားတာတွေ့မယ်နောက်တစ်ခုဆင်ခြင်ဆင်ခြင်ညာတစ်ခုဖြစ်ပြီးပြတ်သွားတာကိုမြင်လိုက်မှာပေါ့အဲ့တော့အနောက်ကမမြဲခြင်းလဲလိုက်ပြီးတော့ဆင်ခြင်သွားတယ်ဒီလိုနဲ့ကိုယ်စိတ်ထဲကိုအကုသိုလ်တွေဝင်လာခွင့်မရဘူးဘုံတော်ဘဝနေတယ်လို့မျိုးပဲအခုလေအဲ့ဒီလိုသုံးသက်ဆင်ခြင်းခွဲချမ်းစိတ်ဖြာသုံးပါးဆောင်လို့ဖတ်တာဖြစ်ပြီးဘာဖြစ်တယ်လဲခံစားမှုဝေဒနာဖြစ်တယ်ကိုယ်တန်တာမှာလည်းအစင်းကိုကြည့်ပြီးတော့ဖြစ်တဲ့ဝေဒနာကိုကိုယ်ဆင်ခြင်ကြည့်ပြီးတော့ဩဝေဒနာဆိုတာဝေဒနာဆိုတဲ့သဘောတရားကဒီအတိုင်းပဲမမြဲပါလားဖြစ်ပြီးပြတ်တယ်အကြောင်းကြောင့်သာဖြစ်တယ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးဒီလိုတွေဆင်ခြင်နေပြီးတော့ဝေဒနာဖြစ်ပြီးပြတ်သွားတာမြင်တော့ဝေဒနာမမြဲဘူးလို့ပိုင်းခြားမှတ်သားလိုက်ရင်သုံးသက်ဆင်ခြင်မှုတစ်ခုဝေဒနာဆင်းရဲတယ်လို့ပိုင်းခြားမှတ်သားလိုက်ရင်ဒါတကူသောသုံးသက်ဆင်ခြင်မှုသမထနာတစ်ခုဝေဒနာအဆုံးမရဘူးလို့ဒီလို
ဆင်ခြင်လိုက်ရင်ဒီလိုပိုင်းခြားမှတ်သားလိုက်ရင်သုံးသက်ဆင်ခြင်မှုသမထနာတစ်ခုလို့အဲ့ဒီလိုရဝေဒနာရှိရင်ဝေဒနာကြောင့်တဏှာဖြစ်မယ်အဲ့တော့ဒီဖြစ်လာမဲ့တဏှာပေါ့ခံစားမှုဝေဒနာကြောင့်တမတ်မှုတဏှာကာမတဏှာဘဝတဏှာဝိဘဝတဏှာတစ်ခုခုကိုယ်တဏှာမှာဖြစ်နေတဲ့လောလောဆယ်ဖြစ်တဲ့တဏှာဒီတဏှာလည်းအစင်းကိုအာယုံပြုပြီးဖြစ်တဲ့တဏှာဆိုရူပတဏှာဖြစ်နေအတန်ကိုအာယုံပြုပြီးဖြစ်တဲ့တဏှာဆိုသတ္တတဏှာဖြစ်မယ်အနံ့ကိုအာယုံပြုပြီးမှဖြစ်တဲ့တဏှာဆိုခန္ဓာတဏှာဖြစ်မယ်အရာတာကိုအာယုံပြုပြီးမှဖြစ်တဲ့တဏှာဆိုလို့ရှိရင်တော့ရတ္တတဏှာဖြစ်မယ်အထိတွေကိုအာယုံပြုပြီးမှဖြစ်တဲ့တဏှာဆိုလို့ရှိရင်တော့ဖုဒ္ဓဘာတဏှာဖြစ်မယ်အတွေ့အကြံကိုအာယုံပြုပြီးမှဖြစ်တဲ့တဏှာဆိုဓမ္မတဏှာဖြစ်မယ်ဒီတဏှာတွေကိုလည်းဆင်ခြင်ကြည့်တဏှာဟာအမြဲဘူးအဲ့လိုပိုင်းခြားမှတ်သားလိုက်ရင်သုံးသက်ဆင်ခြင်မှုသမ္မတနာတခုတဏှာဟာဖြစ်ပြီးပြတ်တဲ့အတွက်ကြောင့်ဆင်းရဲတယ်လို့ပိုင်းခြားမှတ်သားလိုက်ရင်တခုသောသုံးသက်ဆင်ခြင်မှုသမ္မတနာဖြစ်တယ်အဲ့ဒီတဏှာဟာမြဲသောအနှစ်လည်းမရှိဘူးချမ်းသာသောအနှစ်လည်းမရှိဘူးအဆိုးရသောအနှစ်လည်းမရှိဘူးလို့ဒီလိုပိုင်းခြားမှတ်သားလိုက်ရင်ဒါတခုသောသုံးသက်ဆင်ခြင်မှုသမ္မတနာဖြစ်တယ်ဒါကြောင့်တဏှာဟာအမြဲဘူးတဏှာသည်ဆင်းရဲတယ်တဏှာသည်အဆိုးမရဘူးအဲ့လိုပိုင်းခြားမှတ်သားအဲ့တော့ကိုညာနဲ့တဏှာသည်မမြဲပေလို့တစ်ချက်ဆင်ခြင်းပြီးတိုင်းအဲ့ဆင်ခြင်းညာမမြဲတာကိုလည်းလိုက်သိတယ်တဏှာသည်ဆင်းရဲ၏အဲ့မှာကုံသွားတော့တစ်ချက်မမြဲတာကိုသိတယ်တဏှာသည်အဆိုးမရပေလို့တစ်ချက်ဆင်ခြင်းလိုက်အဲ့ဆင်ခြင်းမှုချုပ်သွားတော့မမြဲတာကိုလိုက်ရှုသွားအဲ့ဒီနည်းနဲ့ဆိုရင်ဆင်ခြင်တဲ့အတွက်ကြောင့်ဉာဏ်တွေရင့်လာမှဖြစ်တယ်လို့တရားကိုပုံမြင်လာတာဖြစ်တယ်လို့ကိုယ့်ရဲ့ဆင်ခြင်ဉာဏ်ရဲ့မမြဲခြင်းကိုလည်းလိုက်ရှုသွားတဲ့အခါကျတော့ဝိပဿနာလွတ်ကိုမလွတ်ဘူးဝိပဿနာစိတ်ဒီလိုနဲ့အကုသိုလ်ဖြစ်ခွင့်မရအနာတာကာလအဲ့ဒီလိုဆင်ခြင်နေရင်ကိုပဲအကုသိုလ်ကင်းစင်အကျိုးများတာပေါ့ဘာအကျိုးတွေရလဲဆိုလောလောဆယ်အေးချမ်းနေမှာပဲလောလောဆယ်အဲ့ဒီလိုမျိုးဆင်ခြင်ဉာဏ်နဲ့အိုင်ချာမှတ်သားပြီးတော့နေတဲ့အခါမှာအကုသိုလ်ဖြစ်ခွင့်မရှိတာဒါအကျိုးပဲနောက်ဒီလိုနဲ့တဏှာဖြစ်ပြီးရင်ဘာဖြစ်မလဲဥပါဒံဖြစ်တယ်ဥပါဒံကတော့ဒိဋ္ဌိဆွဲတွေပေါ့ပုဂ္ဂိုလ်ဆွဲတတ္တဝါဆွဲနေတယ်ဆွဲပြီးတဏှာကငါဥစ္စာလို့အဲ့လိုဆွဲလန်းပြီးသွားတဲ့အချိန်မှာဥပါဒံဖြစ်တဏှာကြောင့်ဥပါဒံဖြစ်တဲ့အခါမှာဥပါဒံကိုလည်းဆင်ခြင်ကြည့်တယ်သူကလည်းဒိဋ္ဌိတရားအဲဒီဥပါဒံတရားကကာမဥပါဒံဒိဋ္ဌုပါဒံသီလပတုပါဒံအတ္တဝါဒုပါဒံမှာဒီနေရာမှာငါဆွဲဆွဲလို့ရှင်ဒါဒိဋ္ဌိဖြစ်နေတာပဲဥပါဒံပေါ့ဒိဋ္ဌိဆိုတော့နံတရားတသက်ဥပါဒံဖြစ်ပြီးဥပါဒံကသူလည်းပဲဖြစ်ပြီးပြတ်တတ်တယ်ဖြစ်ပြီးရင်ပြတဲ့အတွက်ကြောင့်ဥပါဒံမမြဲလို့ဆင်ခြင်လိုက်ဒါတခုသောသုံးသက်ဆင်ခြင်မှုသမထနာဖြစ်ပြီးတော့ဆင်ခြင်ပြီးတာ၌ကုံသွားတဲ့အတွက်ကြောင့်မမြဲဘူးဥပါဒံဒီဖြစ်ပြီးပြတဲ့အတွက်ကြောင့်ဆင်းရဲပဲလို့ဒီလိုပိုင်းခြားမှတ်သားလိုက်ရင်တခုသောသုံးသက်ဆင်ခြင်မှုသမထနာဖြစ်သွားပြီးတော့ချုပ်သွားပြီးဖြစ်တဲ့အတွက်ကြောင့်မမြဲဘူးဥပါဒံဒီအဆိုးမရလို့ဒီလိုမျိုးပိုင်းခြားမှတ်သားလိုက်ရင်တခုသောသုံးသက်ဆင်ခြင်မှုသမထနာဖြစ်ပြီးတော့ချုပ်သွားပြီးမမြဲဘူးလို့အဲ့လိုတောက်ကညာကတောက်ချောက်လိုက်သွားဆင်ခြင်ညာလည်းဖြစ်တယ်။နောက်အနိစ္စနုပဒနာညာလည်းဖြစ်တယ်။ဥပါဒံဖြစ်ပြီးသွားရင်ဘာဖြစ်မလဲ။ဥပါဒနာဖြစ်เสียဘဝကာမဘဝကုသိုလ်အကုသိုလ်စေတနာတစ်ခုခုဖြစ်တတ်တယ်။ဖြစ်လာတဲ့အဲ့ဒီကုသိုလ်ကံစေတနာအကုသိုလ်ကံစေတနာတွေဟာဒါကာမဘဝပဲ။သူတို့လည်းစေတနာတွေပဲ။အဲ့စေရနာတွေကဖြစ်ပြီးရင်ပြတ်တော့မမြဲတဲ့အတွက်ကြောင့်ကမ္မဘဝမမြဲအဲ့ဒီလိုပိုင်းခြားမှသာလိုက်ရင်တခုသောသုံးသက်ဆင်ခြင်မှုသမထနာဖြစ်ဆင်ခြင်ပြီးတော့ချုပ်သွားပြီမမြဲဘူးနောက်တကဥပါဏသည်ဖြစ်ပြီးပြတ်တဲ့အတွက်ကြောင့်ဆင်းရဲလို့ပိုင်းခြားမှသာလိုက်ရင်တခုသောသုံးသက်ဆင်ခြင်မှုသမထနာဖြစ်သွားပြီးတော့ချုပ်သွားပြီမမြဲဘူးဥပါဏသည်မြဲသောအနှစ်ချမ်းသာသောအနှစ်အဆိုးရသောအနှစ်မရှိတဲ့အတွက်ကြောင့်ဥပါဒံအနတ္တဖြစ်၏အဆိုးမရလို့
ီလိုပိုင်ချမှတ်သားလိုက်ရင်တခုသောသုံးသက်ဆင်ခြင်မှုတမတနာဖြစ်သွားအဲ့တော့ဥပါဒံတရားနဲ့ပတ်သက်ပြီးကိုကမမြဲဘူးဆင်းရဲဖြစ်တယ်အစိုးမရဘူးဒီလိုမျိုးသုံးသက်ဆင်ခြင်တာဒီလိုပိုင်ချမှတ်သားလိုက်တော့ဥပါဒံကိစ္စပြေးသွားဥပါဒံမှာဆင်ခြင်နိုင်တဲ့သဘောပြီးသွားဥပါဒံနဲ့ဘာနဲ့ဆက်ဆက်မလဲဥပါဒနာပစ္စယဘဝကာမဘဝကာမဘဝကုနာပြောတဲ့စေတနာတွေအဲ့စေတနာတွေကလည်းမမြဲဘူးတစ်ချက်ဆင်ခြင်တယ်တစ်ချက်ချုပ်ဆင်းရဲတယ်တစ်ချက်ပိုင်ချမှတ်သားတယ်တစ်ချက်ချုပ်အစိုးမရဘူးတစ်ချက်ပိုင်ချမှတ်သားလိုက်တယ်တစ်ချက်ချုပ်ကာမဘဝမှာပဲသုံးသက်ဆင်ခြင်မှုသုံးခုဖြစ်သွားဘဝပစ္စယဇာတိဇာတိဆိုတာသူကဝိပဿနာတွေပဋိသင်တွေနေတာအဲ့တော့ဇာတိဆိုတဲ့နေရာမှာပရိသန္ဓေနေခြင်းဆိုတဲ့ပရိသန္ဓေစိတ်ပရိသန္ဓေစိတ်ဆိုတာဝိပဿိတ်နံတရားတွေဒီကြာဆင်ခြင်လိုက်တော့ပရိသန္ဓေဆိုတာလေမမြဲတဲ့တရားတစ်ချက်ပိုင်ချမှတ်တာလိုက်တာအဲ့ဒါသုံးသက်ဆင်ခြင်မှုသမထနာတကုချုပ်သွားပြီပရိသန္ဓေစိတ်ဝิญဉ္ဇဉ်ဆိုတာဟာဖြစ်ပြီးပြတ်တဲ့အတွက်ကြောင့်ဆင်းရဲတယ်ဒါတစ်ချက်ပိုင်ချမှတ်သားလိုက်ပြီးတော့တကူတော့သုံးသက်ဆင်ခြင်မှုတမတနာဖြစ်သွားတယ်ချုပ်သွားပြီမမြဲဘူးပရိသန္ဓေဆိုတဲ့ပရိသန္ဓေစိတ်ဝิญဉ္ဇဉ်ဟာငြဲခြင်းချမ်းသာခြင်းအစိုးရခြင်းအနှစ်မရှိတဲ့အတွက်ကြောင့်အနတ္တအဲ့လိုပိုင်ချမှတ်သားလိုက်တော့ဒါတကူတော့သုံးသက်ဆင်ခြင်မှုတမတနာဖြစ်ပြီးတော့ချုပ်သွားပြီဒီတော့သုံးသက်ဆင်ခြင်မှုလည်းပါတယ်အမြဲခြင်းကိုမြင်တဲ့ဉာဏ်လည်းပါတယ်ဒီလိုနဲ့ဇာတိရဲ့သဘောကိုသုံးသက်ဆင်ခြင်ပြီးတဲ့အခါဇရာမရဏဆက်ဆက်မှုရှိတယ်အဲ့တော့ဇရာမရဏကိုလည်းဒီအတိုင်းပဲဆင်ခြင်တယ်ဇရာမရဏအိုမှုတေမှုဆိုတဲ့သဘောတရားလေးတွေအဲ့ဒီအိုမှုတေမှုဆိုတဲ့သဘောတရားကလည်းသူတို့ကလည်းမမြဲဘူးလို့ဒီလိုတစ်ချက်သုံးသက်ဆင်ခြင်လိုက်ရင်ဒါသမထနာတစ်ခုဇရာမရဏကဆင်းရဲတယ်တစ်ချက်ဆင်းခြင်းဇရာမရဏအဆိုးမရဘူးအဲ့ဒီလိုမျိုးတစ်ချက်ဆင်းခြင်းလိုက်တယ်ဒီတော့သူကသူ့ရဲ့တန်တမာဖြစ်နေသောဝေဒနာတင်ညာသင်္ခါရဝိညာဏတွေအပါအဝင်ပြီးတော့မျက်စိကနေစားလိုက်တာဇရာမရဏအထိရောက်သွားဒီလေအဆက်ဆက်အကြောင်းအကျိုးဆက်ဆက်နေတဲ့ဒီတရားတွေအားလုံးဟာမမြဲဘူးဆင်းရဲတယ်အစိုးမရဘူးအဲ့ဒီလိုမျိုးအကုန်လုံးကိုသုံးသက်ဆင်ခြင်သွားတာတမတနာလို့ခေါ်ကြောင်းပရမအဆင်အနေနဲ့သိတာအဲ့တော့အတိတ်ကဖြစ်တဲ့ဒီတရားတွေအနာဂတ်မှာဖြစ်လက်တန်းတဲ့တရားတွေပြစ္ဆုတ်ပမာဖြစ်စေဖြစ်တဲ့ဒီတရားတွေဒါတွေအကုန်လုံးကိုသုံးသက်ဆင်ခြင်နေတာကာလသုံးပါးစလုံးမှာဖြစ်တဲ့တရားတွေဒီလိုသုံးသက်ဆင်ခြင်ပြီးတော့နောက်တစ်ခါဘာကြောင့်အနိစ္စဖြစ်တာလဲဘာကြောင့်ဆင်းရဲတာလဲဘာကြောင့်အဆိုးမရတာလဲဆိုတဲ့သူ့အနတ်အတိတ်ပဲနဲ့တကွသုံးသက်ဆင်ခြင်အောင်မှာဉာဏ်အဆင့်ကိုရောက်ဖို့အတွက်အတိတ်အနာဂတ်ပစ္စုပန်ဖြစ်တဲ့ယုတ်ကိုဆင်ခြင်လိုက်တယ်လောလောဆယ်ဖြစ်တဲ့ယုတ်ကိုဆင်ခြင်မိတာနဲ့ပဲအတိတ်ကယုတ်ကိုလည်းပွားပြီးတော့သိတယ်အနာဂတ်ကယုတ်ကိုလည်းဒီလိုသဘောပဲရှိတယ်လို့ဆုံးဖြတ်ချက်ပိုင်ပိုင်သိတယ်ပြစ္ဆုတ်ဘာမှာဖြစ်နေတဲ့ဝင်လေယုတ်ထွက်လေယုတ်ပထဝီဓာတ်ယုတ်အာဘောဓာတ်ယုတ်ဒေဇောဓာတ်ယုတ်ဝါယောဓာတ်ယုတ်ဘယ်ယုတ်ဖြစ်ဖြစ်အမူအရာယုတ်သွားသောယုတ်ထိုင်သောယုတ်လျောင်းသောယုတ်ရက်သောယုတ်အကုန်လုံးပေါ့အဲ့ဒီအကုန်လုံးသောယုတ်တရားများဒီယုတ်တရားတွေအားလုံးဟာကုံစုံချင်းသဘောရှိတဲ့အတွက်ကြောင့်အနိစ္စမြည်တယ်နှိစ္စတတ်သောသဘောကြောင့်ဒုက္ခမြည်တယ်အနစ်မရှိသောသဘောကြောင့်အနတ္တမြည်တယ်လို့အချင်းချုံပြီးတော့ပိုင်းခြားမှတ်သားတဲ့နေရာမှာဖြစ်တဲ့ပညာဟာဒါသမထနာဉာဏ်နဲ့အဲ့တော့ပိုင်းခြားမှတ်သားတဲ့နေရာမှာပညာဖြစ်လာပြီဘာကြောင့်လဲယုတ်ဆိုတာကုံစုံတဲ့သဘောရှိတဲ့အတွက်ကြောင့်အနိစ္စမြည်တယ်လို့ပိုင်းခြားမှတ်သားတဲ့နေရာမှာဖြစ်တဲ့ပညာရှိတဲ့ခုနပိုင်းခြားမှတ်သားမှုတွေကိုပြောသွားပြီအဲ့ဒီပိုင်းခြားမှတ်သားတဲ့နေရာမှာ
ပညာဖြစ်နေတယ်ဒီပညာကိုမှသမထနာညာလို့ခေါ်တာတော့ပထမယုတ်တရားသည်ကုံဆုံးတက်တဲ့အတွက်ကြောင့်မမြဲဘူးလို့တစ်ချက်ပိုင်းခြားမှသာလိုက်တာသုံးသက်ဆင်ခြင်မှုသမထနာတစ်ခုအဲ့ဒီလိုသုံးသက်ဆင်ခြင်တဲ့အချိန်မှဖြစ်တဲ့ပညာကိုသမထနာညာလို့ခေါ်တယ်ဒါဒီလိုမျိုးသိဖို့လိုတာပြီးတော့ယုတ်တရားဟာဖြစ်ချင်းပြချင်းနဲ့နှိပ်စက်တက်တဲ့အတွက်ကြောင့်မလို့ဒုက္ခမြည်တယ်ဒီယုတ်တရားဟာငြဲခြင်းချမ်းသာခြင်းအစိုးရခြင်းဆိုတဲ့အနှစ်မရှိတဲ့အတွက်ကြောင့်အနတ္တမြည်တယ်လို့အဲ့ဒီလိုအချင်းချုံပြီးတော့အတိတ်ကောပစ္စုပန်ကောအနာဂတ်ကောကာလသုံးပါးစလုံးမှာဖြစ်တဲ့ယုတ်တရားအလုံးကိုအချင်းချုံပြီးတော့ပိုင်းခြားမှတ်သားတဲ့နေရာမှာဖြစ်တဲ့ပညာဟာသမထဉာဏ်လို့ခေါ်တယ်။တရားအထုတ်တယ်ဆိုတာအဲ့ဒီဉာဏ်တွေကစားနေတာပေါ့။ဒီဉာဏ်တွေကိုပွားနေတာပေါ့။ဒီလိုဆိုတော့ဝေဒနာလည်းဒီအတိုင်းပဲ။ဝေဒနာလည်းအတိတ်အနာဂတ်ပစ္စုပန်ကာလသုံးပါးသလုံးမှာဖြစ်တဲ့ခံစားမှုဝေဒနာတို့ဟာကုံဆုံးခြင်းသဘောရှိတဲ့အတွက်ကြောင့်အနိစ္စနှိမ့်ဆက်တတ်တဲ့အတွက်ကြောင့်ဒုက္ခအနှစ်မရှိတဲ့အတွက်ကြောင့်မလို့အနတ္တဒီလိုအချင်းချင်းပိုင်းခြားမှတ်သားတဲ့နေရာမှာဖြစ်တဲ့ပညာဟာသမထနာဉာဏ်ဒါဉာဏ်ကိုနားလည်သွားနောက်တင်ညာကိုရှုတယ်တင်ညာကလည်းအတိတ်အနာဂတ်ပစ္စုပန်ကာလသုံးပါးသလုံးမှာဖြစ်တဲ့တင်ညာတွေသူတို့ဘာသဘောရှိလဲကုံဆုံးခြင်းသဘောရှိတယ်အဲ့လိုကုံဆုံးခြင်းသဘောရှိတဲ့အတွက်ကြောင့်အနိစ္စနောက်ဖြစ်ချင်းပြချင်းနဲ့နှိမ့်ဆက်တတ်တဲ့အတွက်ကြောင့်ဒုက္ခနောက်မြဲခြင်းချမ်းသာခြင်းအစိုးရခြင်းဆိုတဲ့အနှစ်မရှိတဲ့အတွက်ကြောင့်အနတ္တဒါကြောင့်တင်ညာတွေဟာအဲ့ဒီလိုသဘောတွေကြောင့်အနိစ္စဒုက္ခအနတ္တညီသောတရားလို့ပိုင်ခြားမှတ်သားလိုက်တဲ့နေရာမှာပညာဖြစ်တယ်အဲ့ဒီပညာဟာသမထနာဉာဏ်နောက်တင်ညာကိုပိုင်းခြားမှသာပြီတော့သင်္ခါရလည်းဒီတိုင်းပဲစေဒနာတွေပေါ့အဲ့ဒီစေဒနာတွေကလည်းကုံဆုံးတတ်တဲ့သဘောရှိတယ်ဒါကြောင့်အနိစ္စစေဒနာတွေဒါကလည်းပဲသူတို့ကလည်းဖြစ်ချင်းပြချင်းနဲ့နှိမ့်ဆက်တတ်တဲ့သဘောရှိတယ်ဒါကြောင့်ဒုက္ခအဲ့ဒီစေဒနာတွေကလည်းမြဲခြင်းချမ်းသာခြင်းအစိုးရခြင်းဆိုတဲ့အနှစ်မရှိဘူးဒါကြောင့်အနတ္တအဲ့ဒီလိုပိုင်းခြားမှသာတဲ့နေရာမှာဖြစ်တဲ့ပညာကိုသမထနာဉာဏ်လို့ခေါ်လေအဲ့တော့သိစိတ်ဝိညာဏလာတယ်ခန္ဓာ၅ပါးစုံသွားဝိညာဏကလည်းကုံခြင်းသဘောရှိတယ်သိစိတ်ကလည်းဒါကြောင့်ကုံခြင်းသဘောရှိတဲ့အတွက်ကြောင့်အနိစ္စအဲ့ဒီဝိညာဏခန္ဓာကလည်းဖြစ်ပြီးပြတ်တက်တဲ့အတွက်ကြောင့်ဖြစ်ပြနေနှိမ့်ဆက်တတ်တဲ့အတွက်ကြောင့်ဒုက္ခဒီသိစိတ်ဆိုတဲ့ဝိညာဏကလည်းမြဲခြင်းချမ်းသာခြင်းအစိုးရခြင်းဆိုတဲ့အနှစ်မရှိတဲ့အတွက်ကြောင့်အနတ္တအဲ့ဒီလိုအချင်းချုံပြီးပိုင်းခြားမှတ်သားတဲ့နေရာမှာဖြစ်တဲ့ပညာကသမထနာဉာဏ်လို့ခေါ်တယ်။ဒီတိုင်းဆင်ခြင်လိုက်တဲ့အခါမှာနောက်ထပ်မျက်စိမှလည်းဒီအတိုင်းဆင်ခြင်။မျက်စိကလည်းဘာသဘောရှိမလဲ၊ကုံဆုံးတတ်တဲ့သဘောရှိမယ်၊နှိမ့်ဆက်တတ်တဲ့သဘောရှိမယ်၊အနှစ်မရှိတဲ့သဘောရှိမယ်။ဒါကြောင့်မျက်စိဟာမမြဲဘူး၊ဆင်းရဲတယ်၊အဆိုးမရဘူး။ဒါပြန်အဆင်းကိုဆင်ခြင်မယ်။မျက်စိနဲ့တွေ့နေရတဲ့အဆင်းတွေအကုန်လုံးအဲ့ဒီအဆင်းတွေအကုန်လုံးကလည်းကုံဆုံးတတ်တဲ့သဘောရှိတယ်နှိမ့်ဆက်တတ်တဲ့သဘောရှိတယ်အနှစ်မရှိတဲ့သဘောရှိတယ်ဒါကြောင့်အဆင်းတို့ဟာအနိစ္စဒုက္ခအနတ္တဒါကြောင့်မလို့အနိစ္စဒါကြောင့်မလို့ဒုက္ခဒါကြောင့်မလို့အနတ္တအဲ့ဒီလိုပိုင်းခြားမှတ်တာအမှအဲ့နေရာမှာအဲ့ဒီလိုပိုင်းခြားမှတ်တာပြီးဖြစ်နေတဲ့ပညာတွေပေါ်နေတာအဲ့ဒီပညာတွေကသမထနာဉာဏ်တွေပဲNow မျက်စိနဲ့အစင်းနဲ့ဆုံးတော့မြင်သိစိတ်ဖြစ်မယ်ဒီမြင်သိစိတ်ကလည်းပဲကုံဆုံးတတ်တယ်ဒါကြောင့်အနိစ္စနှိမ့်ဆက်တတ်တယ်ဖြစ်ပြတဲ့နှိမ့်ဆက်တတ်တယ်ဒါကြောင့်ဒုက္ခမြဲခြင်းချမ်းသာခြင်းအစိုးရခြင်းအနှစ်မရှိတဲ့အတွက်ကြောင့်ဒီမြင်သိစိတ်ဟာအနတ္တအော်အဲ့လိုပိုင်းခြားမှတ်တာဒီလိုပိုင်းခြားမှတ်တာတဲ့နေရာမှာဖြစ်တဲ့ပညာကအဲ့ဒါသမထနာဉာဏ်ဒါဖြစ်ရင်မျက်စိရဲ့အဆင်းရဲ့ဆုံးတယ်မြင်သိစိတ်ဖြစ်သွားပြီနောက်ဘာဖြစ်မလဲဒီသုံးပါးဆုံးလို့ရှင်ဒိဏံတင်ကတိဖတ်တော်ဖတ်တာဖြစ်ပြီအာယုန်ထိမှုဖတ်တာဟာစေတသိက်တရားသင်္ခါရခန္ဓာအာယုန်ထိမှုသဘောလေးအဲ့တော့ဒီဖတ်တာဟာလည်းကုံဆုံးတတ်တဲ့သဘောရှိတယ်ဒါကြောင့်အနိစ္စအဲ့ဒီအာယုန်ထိမှုသဘောလေးကဖြစ်ပြီးရင်ပြတ်တဲ့အတွက်ကြောင့်ဖြစ်ပြတ်နဲ့နှိမ့်ဆက်တတ်တဲ့အတွက်ကြောင့်ဒုက္ခအဲ့ဒီဖတ်တာလေးကမြဲခြင်းချမ်းသာခြင်းအစိုးရခြင်းဆိုအနှစ်မရှိဘူးဒါကြောင့်အနတ္တအဲ့ဒီလို
အချင်းချင်းပိုင်းခြားမှတ်သားလိုက်တဲ့နေရာမှာဖြစ်တဲ့ပညာရှိအဲ့ဒီပညာသမထနာညာဟောကောကဒီသမထနာညာပေါ်အောင်လို့ဒီအတိုင်းဆင်ခြင်နေတာပေါ့ဆင်ခြင်ရင်းနဲ့တခါအနေဆာလို့ဆုံးဖြတ်ချက်ချလိုက်ပြီချုပ်သွားပြီမမြဲဘူးဒုက္ခလို့ဆုံးဖြတ်ချက်ချလိုက်တယ်အဲဆုံးဖြတ်ချက်ချတဲ့စိတ်ကချုပ်သွားပြီမမြဲဘူးအနတ္တလို့ဆုံးဖြတ်ချက်ချလိုက်တယ်အဆုံးဖြတ်ချက်ချတဲ့စိတ်ကချုပ်သွားပြီမမြဲဘူးမမြဲခြင်းကိုတောက်လျှောက်မြင်သွားတာကိုယ့်ဘာသာကိုဆင်ခြင်ရင်းနဲ့မမြဲခြင်းလည်းမြင်တယ်သုံးသက်ဆင်ခြင်မှုတွေလည်းပြီးတယ်ပြီးတော့ဖတ်တာဖြစ်ပြီဆိုရင်နောက်အကျိုးဆက်ကဝေဒနာပဲဝေဒနာကိုဆင်ခြင်တာခံစားမှုဝေဒနာဆိုတာကလည်းကုံဆုံးတက်တဲ့သဘောရှိတယ်ဒါကြောင့်အနိစ္စအဲအဲ့မှာတစ်ခါချုပ်နောက်ဒီခံစားတက်တဲ့ဝေဒနာကဖြစ်ပြီးရင်ပြတ်တက်တယ်ဒါကြောင့်ဖြစ်ပြတ်နဲ့နှိမ့်ဆက်တက်တဲ့အတွက်ကြောင့်ဒုက္ခအဲ့ဒီမှာဆင်ခြင်မှုတစ်ခုချုပ်သွားပြီမမြဲဘူးနောက်ဒီဝေဒနာဟာမြဲခြင်းအစိုးရခြင်းဆိုအနှစ်တရားမရှိဘူးဒါကြောင့်အနတ္တဆင်ခြင်လိုက်တယ်ချုပ်သွားပြီဒါကြောင့်မမြဲဘူးအဲ့တော့ဆင်ခြင်ညာသွားလိုက်သွားတယ်လို့သူတို့ရဲ့ကုံဆုံးခြင်းဆင်ခြင်တဲ့အတိစိတ်ညာစိတ်ချုပ်သွားတာကိုလည်းလိုက်ပြီးတော့မြန်သွားတော့အင်မတန်မှအကျိုးရှိတော့ဆင်ခြင်ပွားများနည်းဖြစ်သွားတာပေါ့အကုသိုလ်ကင်းစင်တယ်အင်မတန်အေးချမ်းတယ်လောဘမရှိတော့အခိုက်အတန့်ဖြစ်ဒေါသမရှိတော့အခိုက်အတန့်ဖြစ်အဲ့ဒီလိုဆင်ခြင်ဉာဏ်တွေမမြဲတာကိုဆင်လဲဆင်ခြင်တယ်ဆင်ခြင်ပြီးတော့ဆင်ခြင်ဉာဏ်မမြဲတာကိုလည်းမြင်တယ်ဒီလိုမြင်သွားရင်းနဲ့ကိုဆင်ခြင်ဉာဏ်လေးတွေမမြဲတာကိုမြင်နေရင်းနဲ့ကိုအာသဝေကုံနိုင်တယ်အာသဝေကုံတယ်ဆိုတာမမြဲခြင်းကိုပဲဘယ်တရားမဆိုဖြစ်ပြီးရင်ပြတ်သွားတာကိုမြင်၍မမြဲခြင်းကိုမြင်နေခြင်းတည်သားလျင်တရားအထုတ်ခြင်းရဲ့အဓိကအနှစ်ပဲဉာဏ်တွေဖြစ်ရင်လည်းဖြစ်တဲ့ဉာဏ်ကိုမမြဲခြင်းဆင်ခြင်ရတယ်သမာဓိတွေဖြစ်ရင်လည်းဖြစ်တဲ့သမာဓိကိုမမြဲခြင်းဆင်ခြင်ရတယ်အဲ့တော့တကား၁၁ပောက်တရားမှလည်းဟောထားတယ်ပထမဇန်ဖြစ်လဲပထမဇန်သမာဓိကိုမမြဲဘူးလို့ဆင်ခြင်ပေးရတယ်ဒုတိယဇန်ဖြစ်လဲအဲ့ဒီဒုတိယဇန်သမာဓိကိုမမြဲဘူးလို့ဆင်ခြင်ပေးရတယ်ဒီအတိုင်းပဲအခုဆင်ခြင်ဉာဏ်တွေကလည်းမမြဲဘူးလို့ဆင်ခြင်လိုက်တဲ့ဆင်ခြင်ဉာဏ်ကိုကချုပ်သွားပြီမမြဲဘူးဆင်ရဲလို့ပိုင်းခြားမှတ်သားလိုက်တဲ့ပညာကိုကဆင်ခြင်ပြီးသွားပြီချုပ်သွားပြီမမြဲဘူးနောက်အစိုးမရဘူးလို့အနတ္တလို့ပိုင်းခြားမှတ်သားလိုက်တဲ့ပညာကလည်းချုပ်သွားပြီမမြဲဘူးအဲ့တော့ကိုကတရားကိုဆင်ခြင်ရင်းနဲ့ဝိပဿနာဖြစ်ဒီတော့ကိုတဏ္ဍာမှာဝေဒနာဖြစ်ပြီးဝေဒနာဖြစ်ဝေဒနာကိုဆင်ခြင်ပြီးတော့တဏှာကိုကြည့်ပြန်တော့ဝေဒနာကြောင့်တဏှာဖြစ်မယ်ဖြစ်တဲ့တဏှာကလည်းအစင်းနဲ့ပတ်သက်ရင်ရူပတဏှာအတန်နဲ့ပတ်သက်ရင်တတတဏှာအနတ်ကိုအာယုံပြုရင်ခန္ဓာတဏှာအရာတာကိုအာယုံပြုရင်ရတ္တတဏ္ဏအထိတွေ့ကိုအာယုံပြုရင်ဖုဒ္ဓဘာတဏ္ဏအတွေ့အကြံဓမ္မယုံကိုအာယုံပြုရင်ဓမ္မတဏ္ဏဒီတဏ္ဏတွေဘယ်တဏ္ဏပဲပေါ်လာပေါ်လာတဏ္ဏဟာကုံဆုံးခြင်းသဘောရှိတယ်ဒါကြောင့်အနိစ္စတစ်ချက်ဆင်ခြင်းလိုက်တယ်ချုပ်သွားပြီမမြဲဘူးဘယ်တဏ္ဏပဲမဆိုအဲ့ဒီတဏ္ဏဟာဖြစ်ပြီးပြတ်တက်တယ်ဒါကြောင့်ဖြစ်ပြတ်နဲ့နှိမ့်ဆက်တက်တဲ့အတွက်ကြောင့်တဏ္ဏဒီဒုက္ခတဏ္ဏကိုကဒုက္ခအဲ့လိုဆိုတော့တစ်ချက်ပိုင်းခြားမှတ်သားလိုက်တယ်မှတ်သားပြီးပြီကုံဆုံးသွားပြီမမြဲဘူးနောက်အဲ့ဒီတဏှာကိုယ်တိုင်ကိုယ်ကမြဲခြင်းအစိုးရခြင်းအနှစ်မရှိဘူးဒါကြောင့်တဏှာဒီအနတ္တတစ်ချက်ဆင်ခြင်လိုက်တယ်ပြီးသွားပြီချုပ်သွားပြီမမြဲဘူးအဲ့တော့ဆင်ခြင်မှုလည်းပြီးတယ်မမြဲခြင်းကိုလည်းမြင်လိုက်တယ်တဏှာမှာအဲ့ဒီလိုသုံးသက်ဆင်ခြင်တယ်လို့တဏှာကြောင့်ဥပါဒံဖြစ်တယ်ဒိဋ္ဌိတွေအဲ့ဒီဥပါဒံအစွဲကိုလည်းဒါဟာဒိဋ္ဌိဖြစ်တယ်ဒီဒိဋ္ဌိတရားဟာကုံဆုံးတတ်တယ်ဒါကြောင့်မမြဲဘူးတစ်ချက်သုံးသက်ဆင်ခြင်လိုက်တယ်အဲ့မှာဖြစ်တဲ့ပညာကဒါသမထနာဉာဏ်ပဲဖြစ်တယ်ချုပ်သွားပြီနောက်တစ်ခါအဲ့ဒီဒိဋ္ဌိအဲ့ဒီဥပါဒံကိုကသူတို့ကဖြစ်ပြီးရင်ပြတ်တတ်တယ်ဖြစ်ပြတ်နဲ့နှိမ့်ဆက်တတ်တဲ့အတွက်ကြောင့်ဒီဥပါဒံကိုယ်တိုင်ကိုကဒုက္ခပဲအဲ့တော့တစ်ချက်ပိုင်းခြားမှတားလိုက်တော့သမထနာညာတစ်ခါဖြစ်တယ်ချုပ်သွားပြီအမြဲဘူးနောက်တစ်ခါဒီဥပါဒံဆိုတဲ့အစွဲဒိဋ္ဌိကိုကမြဲခြင်းချမ်းသာခြင်းအစိုးရခြင်းအနှစ်မရှိဘူးဒါကြောင့်အနတ္တလို့ပိုင်းခြားမှတားလိုက်ပြီးတော့သုံးသက်ဆင်ခြင်ညာသမထနာညာဖြစ်သွားတယ်ဆင်ခြင်ပြီးသွားပြီချုပ်သွားပြီ
မမြဲဘူးဒါတော့ဥပါဒံမှာတယ်ကိုကသုံးသက်ဆင်ခြင်မှုတွေရောဉာဏ်တွေကလိုက်နေတာအဲ့တော့ဒီလိုမျိုးသွားနေရင်ကနေပြီးတော့ဥပါဒံပြီးလို့ရှင်ဥပါဒနာဖြစ်เสียဘဝဘဝဆိုတာကကမ္မဘဝပဲစေတနာတွေပဲစေတနာကိုဆင်ခြင်ကြည့်တော့စေတနာကသူတို့ကကုံဆုံးတတ်တဲ့သဘောရှိတယ်ဒါကြောင့်အနိစ္စတစ်ချက်ဆင်ခြင်ဒီစေတနာတည်းဟူသောကမ္မဘဝဟာဖြစ်ပြီးပြတ်တတ်တဲ့အတွက်ကြောင့်ဖြစ်ပြတဲ့နှိပ်စက်ခံရတဲ့အတွက်နှိပ်စက်တတ်တဲ့အတွက်ကြောင့်ဒုက္ခဒါတစ်ချက်ဆင်ခြင်ပြီးသွားပြီမမြဲဘူးအဲ့ဒီကမ္မဘဝတည်းဟူသောစေတနာကိုကမြဲခြင်းချမ်းသာခြင်းအစိုးရခြင်းအနစ်မရှိဘူးဒါကြောင့်အနတ္တတစ်ချက်ဆင်ခြင်လိုက်တယ်ဆင်းရင်ပြီးသွားပြီမမြဲဘူးချုပ်သွားပြီအဲ့တော့ဒီလိုမျိုးနဲ့ကာမဘဝကိုကုံဆုံးတတ်သောကြောင့်အနိစ္စတစ်ချက်နှိစ္စတတ်သောကြောင့်ဒုက္ခတစ်ချက်အနစ်မရှိသောကြောင့်အနတ္တတစ်ချက်တစ်ချက်ဆင်ခြင်လိုက်တိုင်းတစ်ချက်ဆင်ခြင်လိုက်တိုင်းတမတနာဉဏ်ပေါ်ပေါ်သွားတယ်အဲ့ဒီလိုပိုင်းခြားမှတ်သားတဲ့နေရာမှာဖြစ်တဲ့ပညာတမတနာဉဏ်ဆိုတော့တစ်ချက်ဆင်ခြင်တိုင်းဉဏ်တစ်ခုဖြစ်တယ်ချုပ်သွားပြီတစ်ချက်ဆင်ခြင်လိုက်တိုင်းဉာဏ်တစ်ခုဖြစ်တဲ့ချုပ်သွားပြီတစ်ချက်ဆင်ခြင်လိုက်တိုင်းဉာဏ်တစ်ခုဖြစ်တဲ့ချုပ်သွားပြီဖြစ်ချင်းပြတ်ချင်းကိုလည်းမြင်နေဆင်ခြင်တဲ့ဉာဏ်ရဲ့ဖြစ်ချင်းနဲ့ပြတ်ချင်းကိုပါမြင်သွားတယ်အင်မတန်မှတန်ဖိုးရှိအဲ့တော့ကာမဘဝကိုဆင်ခြင်ပြီးဘဝပစ္စည်းဇာတိဇာတိဆိုတာပရိသန္ဓေစိတ်ဝิญဉဉ်ကိုပြောတာဒါကိုပဲယူပါတယ်အဲ့တော့ဇာတိမှာဝိပဿနာတွေပရိသန္ဓေစိတ်ဝิญဉဉ်အဲ့ဒီစိတ်ဝิญဉဉ်တို့ကလည်းဖြစ်ပြီးပြတ်တတ်တယ်သူတို့ကကုံဆုံးခြင်းသဘောရှိတယ်ဒါကြောင့်မမြဲဘူးအဲ့ဒီလိုသိမမြဲဘူးမမြဲတဲ့အတွက်ကြောင့်အနိစ္စတစ်ချက်ဆင်ခြင်တယ်သမထနာဉဏ်တစ်ခုနောက်တကအဲ့ဒီဇာတိကိုကဖြစ်ပြီးပြတ်တတ်တဲ့အတွက်ကြောင့်ဖြစ်ပြတ်နဲ့နှိပ်စက်တတ်တဲ့အတွက်ဆင်းရဲတဲ့ဒုက္ခတစ်ချက်ဆင်ခြင်တယ်ဆင်းခြင်းဉဏ်ဖြစ်သွားတယ်သမထနာဉဏ်ချုပ်သွားပြီအဲ့ဒီဇာတိကိုကငြဲခြင်းချမ်းသာခြင်းအစိုးရခြင်းအနစ်မရှိဘူးဒါကြောင့်မလို့ဇာတိဟာအနတ္တတစ်ချက်ဆင်ခြင်ဉာဏ်ဖြစ်သွားတယ်ပြီးသွားပြီချုပ်သွားပြီအဲ့တော့ဇာတိမှာကိုဆင်ခြင်ဉာဏ်တမတနာဉာဏ်လည်းဖြစ်တယ်အမြဲခြင်းကိုမြင်တဲ့အနိစ္စနုပဒနာဉာဏ်လည်းဖြစ်တယ်ဖြစ်ခြင်းပြတ်ခြင်းကိုလည်းမြင်လိုက်တယ်ဒါအဲ့ဒီလိုမျိုးနောက်ဇာတိနဲ့သရမရဏနဲ့ဆက်ဆက်တယ်သရမရဏကိုဆင်ခြင်တယ်သရမရဏကိုဆင်ခြင်လိုက်တဲ့အခါအိုမှုတိမ်မှုဆိုတာဒီဣန္ဒြေတွေရဲ့ရင့်ကျက်မှုတွေကုံဆုံးမှုတွေပဲအိုခြင်းတိမ်ခြင်းဆိုတဲ့သဘောတရားကလည်းကုံဆုံးတတ်တယ်ဒါကြောင့်အနိစ္စတစ်ချက်ဆင်ခြင်တယ်ချုပ်သွားပြီအိုမှုတိမ်မှုဆိုတဲ့သဘောတရားကလည်းဖြစ်ပြီးပြတ်တတ်တယ်ဒါကြောင့်ဖြစ်ပြတ်နဲ့နှိမ့်ဆက်တတ်တဲ့အတွက်ကြောင့်ဒုက္ခတစ်ချက်ဆင်ခြင်လိုက်တယ်ချုပ်သွားပြီအဲ့ဒီသရမရဏဆိုတဲ့သဘောတရားဟာသူတို့ဟာမြဲခြင်းလည်းအနစ်မရှိဘူးချမ်းသာခြင်းအနစ်လည်းမရှိဘူးအစိုးရတယ်ဆိုတော့အနစ်လည်းမရှိဘူးဒါကြောင့်သရမရဏသည်အနတ္တတစ်ချက်ဆင်ခြင်းလိုက်တယ်ချုပ်သွားပြီဒီတော့ဆင်ခြင်းဉာဏ်တမတနာဉာဏ်လည်းဖြစ်တယ်အဲ့ဒီဉာဏ်ရဲ့ဖြစ်ပြီးတော့ပြတ်သွားတာကိုလည်းမြင်လိုက်တယ်မမြဲခြင်းလည်းမြင်လိုက်တယ်အနိစ္စနုပဒနာဉာဏ်လည်းဖြစ်တယ်ဥဒိယပယဉာဏ်လည်းဖြစ်တယ်အမှဝိပဿနာဉာဏ်လည်းအစဉ်အဆက်ဖြစ်ပြီးတော့ဝါများဆင်ခြင်နေတာအဲ့ဒါတမတနာဉဏ်ပဲဒီလိုသုံးသက်ဆင်ခြင်တဲ့အချိန်မှာဖြစ်တဲ့ပညာဟာတမတနာဉဏ်အတိတ်အနာဂတ်ပစ္စုပန်ကာလ၃ပါးသလုံးမှာဖြစ်တဲ့အခုပြောခဲ့ပြီးသောတရားတွေအားလုံးကိုဒီသဘောနဲ့ဆင်ခြင်ပလိုက်တာအဲ့လိုဆင်ခြင်ပြီးသွားတဲ့အချိန်မှာနောက်တစ်ခါဆင်ခြင်နေရှိဆင်ခြင်နေကတော့အတိတ်အနာဂတ်ပစ္စုပန်ကာလ၃ပါးသလုံးမှာဖြစ်တဲ့ယုတ်အရာကိုအနိစ္စမြည်တယ်မမြဲဘူးပြုပြင်အပ်တဲ့တရားသာဖြစ်တယ်သူကသင်္ကတတရားသာဖြစ်တယ်ယုတ်တိအနိစ္စယုတ်တိသင်္ကတတရားယုတ်တိအကြောင်းကိုဆွဲပြီးမှဖြစ်သောတရားအကျိုးတရားယုတ်ဟာကုံဆုံးခြင်းသဘောရှိတယ်ခရသဘောရှိတယ်ခရဓမ္မဖြစ်တယ်ပြီးလို့ရှင်ပြည့်ခြင်းဝရဓမ္မပြည့်ခြင်းသဘောရှိတယ်ပြီးရင်ကင်းခြင်းသဘောရှိတယ်ပြီးရင်ချုပ်ခြင်းသဘောရှိတယ်ဒီလိုမျိုးသုံးသက်ဆင်ခြင်းမျိုးလည်းရှိသေးတယ်။အဲ့လိုသုံးသက်ဆင်ခြင်းနေတဲ့အချိန်မှာဖြစ်တဲ့ပညာဟာသမထနာဉာဏ်။အဲ့တော့ဒီဉာဏ်လေးဖြစ်တယ်။သိလိုက်တယ်ဘယ်လိုဆင်ခြင်းနေလဲဆိုတော့ယုတ်ဟာမမြဲဘူး။
ယုတ်ဟာအပြုပြင်ခံရတဲ့တရားယုတ်သည်အကြောင်းကိုဆွဲရဖြစ်တော်တရားယုတ်သည်ကုံဆုံးခြင်းရှိသောသဘောတရားယုတ်သည်ပြတ်ခြင်းသဘောရှိသောတရားယုတ်သည်ကင်းခြင်းသဘောရှိသောတရားယုတ်သည်ချုပ်ခြင်းချုပ်ငြိမ်းခြင်းသဘောရှိသောတရားအဲ့ဒီလိုသုံးသပ်ဆင်ခြင်းဒီလိုပိုင်းခြားမှတ်သားတဲ့နေရာမှာဖြစ်တဲ့ပညာကိုသမထနာဉာဏ်လို့ခေါ်တယ်ဒီတော့သူကယုတ်ကိုအမျိုးမျိုးပိုင်းခြားမှတ်သားမယ်ဟောယုတ်ကိုမမြဲဘူးလို့ပိုင်းခြားမှတ်သားလိုက်ရင်ဒါသုံးသပ်ဆင်ခြင်းမို့တခုယုတ်ဟာအပြုပြင်ခံရသောတရားလို့ပိုင်းခြားမှတ်သားလိုက်ရင်ဒါသုံးသပ်ဆင်ခြင်းမို့တခုနောက်ယုတ်ဟာအကြောင်းကိုဆွဲရဖြစ်သောတရားလို့ပိုင်းခြားမှတ်သားလိုက်ရင်ဒါသုံးသပ်ဆင်ခြင်းမို့တခုယုတ်သည်ကုံဆုံးခြင်းသဘောရှိတယ်ဒါဆိုရင်ပိုင်းခြားမှတ်သားမို့တခုနောက်တကယုတ်သည်ပြတ်ခြင်းသဘောရှိတယ်ဒါကလည်းပိုင်းခြားမှတ်သားမို့တခုယုတ်သည်ကင်းခြင်းသဘောရှိတယ်ဒါဒီလေပိုင်းခြားမှတ်သားမှုတစ်ခုယုတ်သည်ခြုံညံ့ညံ့သဘောရှိတယ်အဲ့ဒီလိုမျိုးနဲ့အချင်းချင်းပိုင်းခြားမှတ်သားတဲ့နေရာမှာဖြစ်တဲ့ပညာသမထနာဉာဏ်အဲ့ဒီဉာဏ်ဖြစ်ပြီးတိုင်းလဲတစ်ချက်ပိုင်းခြားမှတ်သားပြီးတိုင်းလဲဖြစ်တာကိုလည်းသိလိုက်တယ်ဒီပညာဒီဉာဏ်လေးဖြစ်တာလည်းသိလိုက်တယ်ချုပ်တာလည်းသိလိုက်တယ်အဲ့ဒါကိုကသုံးသပ်ဆင်ခြင်းမှုသမထနာဉာဏ်လည်းဖြစ်တယ်ဖြစ်ခြင်းဉာဏ်စိတ်ကဖြစ်ခြင်းနဲ့ပြတ်ခြင်းကိုလည်းမြင်တယ်ပြီးတော့ဉာဏ်စိတ်ကမမြဲခြင်းကိုလည်းမြင်တယ်အဲဒီလိုမျိုးဒါဝိပဿနာဉာဏ်တွေဖြစ်နေတာဒီအတိုင်းပဲခန္ဓာ၅ပါးစလုံးဝေဒနာမှာလည်းဒီအတိုင်းရှုတယ်သင်ညာသင်္ခါရဝိညာဏတို့မှာလည်းဒီအတိုင်းပဲရှုတယ်အဲဒီအတိုင်းရှုပြီးတဲ့အခါနောက်မျက်စိအစင်းမြင်သည့်စိတ်စဉ်ဆက်မပြတ်ဆက်စုပ်ရရှုသွားတဲ့အခါဇရာမရဏရောက်တဲ့အထိဒီသဘောတွေနဲ့ရှုရင်သမထနာဉာဏ်ဖြစ်တယ်တဲ့အဲဒီတော့သုံးသပ်ဆင်ခြင်းတဲ့သမထနာဉာဏ်ဆိုတာအခုကဲ့သို့အမျိုးမျိုးသောအကြောင်းတွေနဲ့ဖြန့်ပြီးတော့သုံးသပ်ဆင်ခြင်းလိုက်တာနောက်အကြောင်းအကျိုးဆက်ဆက်ပြီးတော့သုံးသပ်ဆင်ခြင်းတယ်ဇာတိကြောင့်မလို့ဇရာမရဏဖြစ်တယ်ဇာတိမရှိရင်ဇရာမရဏမရှိဘူးလို့ဒီလိုဆင်ခြင်းပြန်တယ်အဲ့တော့ဇာတိကြောင့်ဇရာမရဏဖြစ်၏ဇရာမဇာတိမရှိတော့ဇရာမရဏမရှိလို့တစ်ချက်ပိုင်းခြားမှတ်သားလိုက်ရင်ပညာတစ်ခုဖြစ်တယ်အပညာသည်ဖြစ်ပြီးတော့ချုပ်သွားတယ်။တမတနာဉဏ်ဖြစ်တယ်ချုပ်သွားတယ်။အဲ့တော့အတိတ်ကာလပတ်လုံးအနာဂတ်ကာလပတ်လုံးမှာလဲဇာတိရာဒီသဘောပဲ။အတိတ်မှာလဲဇာတိကြောင့်သာဇရာမရဏဖြစ်တယ်။ဇာတိမရှိရင်ဇရာမရဏမရှိဘူး။ဒါတစ်ချက်သုံးသပ်ဆင်ခြင်းလိုက်တယ်။ဒါဖြစ်ရင်ဇာတိဆိုတော့ဇာတိရာဘာကြောင့်ဖြစ်တယ်လဲ။ဇာတိရာဘဝကြောင့်ဖြစ်တယ်။အဲ့တော့အကြောင်းကိုပြန်ကြည့်ပြီးတော့ဘဝကြောင့်ဇာတိဖြစ်တယ်။ဘဝမရှိရင်ဇာတိမရှိဘူး။ဒါတမျိုးဆင်ခြင်းမှုတဆင့်တက်သွားအကြောင်းကျိုးဆက်သွားဒါတော့ဒီဘဝကတော့ဥပါဒံကြောင့်ဖြစ်တယ်ဒီတော့ဥပါဒံကြောင့်ဘဝဖြစ်တယ်ဥပါဒံမရှိရင်ဘဝမရှိဘူးဒါတစ်ချက်ဆင်ခြင်းတာအဲ့တော့ဥပါဒံဘာကြောင့်ဖြစ်လဲတဏှာကြောင့်ဖြစ်ဒီတော့တဏှာကြောင့်ဥပါဒံဖြစ်တယ်တဏှာမရှိရင်ဥပါဒံမရှိဘူးဒီလိုမျိုးသွားနောက်တဏှာကိုပြန်ဆင်ခြင်းတယ်တဏှာဘာကြောင့်ဖြစ်တယ်တဏှာဒီဝေဒနာကြောင့်တဏှာဖြစ်တယ်ဝေဒနာမရှိရင်တဏှာမရှိဘူးဒီလိုတစ်ခါဆင်ခြင်းဒါဖြင့်ဝေဒနာကိုပြန်ကြည့်ဝေဒနာဘာကြောင့်ဖြစ်တယ်လဲဝေဒနာဒီဖတ်တာကြောင့်ဖြစ်တယ်ဖတ်တာမရှိရင်ဝေဒနာလည်းမရှိဘူးဒါတစ်ချက်ဆင်ခြင်းတာဖတ်တာကိုပြန်ကြည့်တယ်ဖတ်တာဘာကြောင့်ဖြစ်တယ်လဲတလာယရဏကြောင့်ဖြစ်တယ်အာယရဏ၆ပါးကြောင့်ဖြစ်တယ်ဒါကြောင့်တလာယရဏကြောင့်ဖတ်တာဖြစ်တယ်တလာယရဏမရှိရင်ဖတ်တာမရှိဘူးဒါတစ်ချက်ဆင်ခြင်းမှုသာဖြင့်အာယရဏကိုကြည့်တယ်။အာယရဏဘာကြောင့်ဖြစ်လဲ။နာမ်ရုပ်ကြောင့်ဖြစ်တယ်။နာမ်ရုပ်ကြောင့်သလာယရဏဖြစ်တယ်။နာမ်ရုပ်မရှိရင်သလာယရဏမရှိဘူး။ဒါတစ်ချက်ဆင်ခြင်းတာ။အဲတော့နာမ်ရုပ်ကဘာကြောင့်ဖြစ်တယ်လဲ။ဝိညာဉ်ကြောင့်နာမ်ရုပ်ဖြစ်တယ်။ဝိညာဉ်မရှိရင်နာမ်ရုပ်မရှိဘူး။ဒါတစ်ချက်ဆင်ခြင်းတာ။ဒါဖြင့်ရင်အဲ့ဒီဝိညာဉ်ကကိုဘာကြောင့်ဖြစ်တယ်လဲ။ဝိညာဉ်ကသင်္ခါရကြောင့်ဝိညာဏဖြစ်တယ်။သင်္ခါရမရှိရင်ဝိညာဏမရှိဘူးဒါတစ်ချက်ဆင်ခြင်းအဲ့ဒီသင်္ခါရကလည်းဘာကြောင့်ဖြစ်တယ်လဲသင်္ခါရသည်အဝိဇ္ဇာကြောင့်ဖြစ်တယ်အဝိဇ္ဇာမရှိရင်သင်္ခါရလည်းမရှိဘူးအဲ့ဒီလိုတစ်ချက်ချင်းတစ်ချက်ချင်းဆင်ခြင်းတဲ့အချိန်မှာသမထဉာဏ်တစ်ချက်တစ်ချက်ပေါ်တယ်ပေါ်တဲ့သမထဉာဏ်ကိုဆင်ခြင်းပြီးတိုင်းချုပ်သွားတာကိုလည်းလိုက်ပြီးတော့ကြည်သွားတယ်အဲ့တော့အနိစ္စာနုပဒနာဉာဏ်မှာဖြစ်တယ်သမထဉာဏ်ဤဖြစ်သွားတာကိုသိတယ်ချုပ်သွားတာကိုသိတယ်အဲ့ဒီမှာတင်ဝိပဿနာရှုဒီလိုဆင်ခြင်နေရင်းနဲ့ကိုဉာဏ်ကိုပဲလိုက်ပြီးတော့တစ်ခါထပ်ပြီးတော့ဝိပဿနာလိုက်ရှုနေအမတန်အကျိုးကြီးတယ်အတိတ်ကာလအားလုံးမှာလည်းပဲဒီအတိုင်းပဲအနာဂတ်ကာလအားလုံးမှာလည်းဒီအတိုင်းပဲအဝိဇ္ဇာကြောင့်သာသင်္ခါရဖြစ်တယ်
ဝိဇ္ဇာမရှိရင်သင်္ခါရမရှိဘူးလို့ဒီတရားတွေအားလုံးကိုဒီအတိုင်းပဲအင်္ဂါ12ပါးကိုကြောင်းကျိုးဆက်ဆက်ပြီးတော့အိုင်းချမှတ်သားရင်လည်းတမတနာဉာဏ်တွေဖြစ်တာပဲတဲ့ဒါကြောင့်ဒီတမတနာဉာဏ်ကတိတက်တဲ့အတွက်ကြောင့်ဉာဏ်မြည်တယ်ခွဲခြား၍တိတက်တဲ့အနတ်သဘောကြောင့်ပညာမြည်တယ်ဒါကြောင့်အတိတ်အနာဂတ်ပစ္စုပန်တရားတို့ကိုအချင်းချင်းပြီးပိုင်းခြားမှတ်သားတဲ့နေရာမှာဖြစ်တဲ့ပညာကိုတမတနာဉာဏ်မြည်၏လို့ပရိသမိတာမှာဖွင့်ပြထားတဲ့အတွက်တရားနာသူအပေါင်းသူတော်ကောင်းတို့သည်လည်းပဲဒီလိုသုံးသပ်ဆင်ခြင်တဲ့ဉာဏ်တွေပေါ်တဲ့အချိန်မှာပဲဒီဉာဏ်ကိုလည်းဆင်ခြင်ပြီးတိုင်းမမြဲခြင်းဆင်ခြင်နိုင်ကြကုန်၍တဏှာကိုပယ်တတ်နိုင်ကြကအကြောင်းဖြတ်၍ဘုဆင်းရဲ့တရားတွေပြတ်ကုန်ကြကအင်းညာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တော်သူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေ။